မင်္ဂလာပါရှင်။ CNI သတင်းဌာနရဲ့2023ခုနှစ်မေလ30ရက်နေ့အတွက်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီကနေ့အတွက်တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့စစ်ပွဲရလက်ပြောင်းလဲဖို့ခေတ်သစ်စစ်ပွဲတွေလေ့လာရန်နာဆာကဥက္ကဋ္ဌကပြောတာဖြစ်တယ်လို့မြန်မာနိုင်ငံရဲ့လေ့လာသုံးသပ်သူဦးရဲထွန်းကသုံးသပ်ပြောဆိုလိုက်တဲ့သတင်း။အစိုးရအဖွဲ့ဖြတ်သိမ်းဖို့အတနာခန်စာတင်ကျင်းတဲ့ MFP ပါတီခေါင်းဆောင်ပီတာဟာရင်ဆိုင်ရပွဲရှိနေတယ်ဆိုတဲ့သတင်းအပအဝင်နောက်ဆုံးရပြည်တွင်းသတင်း၊နိုင်ငံတကာသတင်းနဲ့အားကစားသတင်းတွေကိုတင်ဆက်ပေးမှာပါ။ပထမဆုံးတင်ဆက်ပေးမယ့်သတင်းကတော့စစ်ပွဲရလက်ပြောင်းလဲဖို့ခေတ်သစ်စစ်ပွဲတွေလေ့လာရန်နာဆာကဥက္ကဋ္ဌကပြောတာဖြစ်တယ်လို့မြန်မာနိုင်ငံရေးလေ့လာသုံးသပ်သူဦးရဲထွန်းကသုံးသပ်ပြောဆိုလိုက်တဲ့သတင်းပဲဖြစ်ပါတယ်။ခေတ်သစ်စစ်ပွဲတွေကိုလေ့လာဖို့နာဆာကဥက္ကဋ္ဌပို့ချုပ်မှုကြီးမင်းအောင်လှိုင်ပြောဆိုမှုဟာစစ်ပွဲရလက်တွေတမျိုးတပုံပြောလဲသွားရတဲ့လေ့လာခိုင်းခြင်းဖြစ်နိုင်တယ်လို့မြန်မာနိုင်ငံရေးလေလာတုံတတူဦးရဲထွန်းက CNN သတင်းဌာနကိုပြောပါတယ်ဒီခေတ်ခင်မှာခေတ်တစ်စစ်နည်းပြူဟာတွေပြောင်းလဲလာတာကိုတွေ့ရတဲ့အတွက်ခေတ်တစ်စစ်ပွဲတွေနဲ့ပတ်သက်ပြီးမျက်ရှင်မပြတ်လေလာနေဖို့လိုအပ်တယ်လို့မေလ29ရက်ကနာဆာကဥက္ကဋ္ဌကပြောကြားခဲ့ပါတယ်အဲ့ဒါကရင်းနှုံးကပုံစံတိုင်းဆိုရင်မဟုတ်ဘူးအဲ့ဒီအနေအားကိုသူကခြေကျင်နဲ့ပဲခြစ်တက်တာပေါ့ခြေကျင်နဲ့မှလည်းကျွန်တော်တို့မော်တော်ကားတို့ဘာတို့အဲ့ဒါတွေအသုံးပြုပြီးတော့ခြစ်တက်ပြီးတော့သွားပြီးတော့ဝိုင်းပြီးဟိုဟာဖြစ်တာပေါ့နော်တိုက်တာပေါ့အခုကျတော့အဲ့ဒီလိုတွားလို့ရှိရင်ကိုကတရင်လက်ဦးမှုကအာမရတဲ့အခါကျတော့အဲ့ဒီဒေတာမှာကိုရီမှန်းထားတဲ့ပြစ်မှတ်ကလည်းမရှိတော့ဘူးသူတို့ခြံခွဲပလိုက်တာတို့ဒါမှမဟုတ်ကိုသွားတဲ့လမ်းကြောင်းမှာကိုကိုခြုံကိုတိုက်တာတို့အဲ့လိုတွေခံရတဲ့အခါကျတော့ခြုံကိုတိုက်တဲ့အခါမှာလည်းအထီးကိုက်အကြဆုံးနေအများကြီးဖြစ်တဲ့အခါကျတော့စစ်ပွဲရလတ်တွေကတမျိုးတစ်ပုံဖြစ်သွားတာပေါ့နော်အဲ့ဒါကိုအပြောင်းလဲလုပ်ဖို့အတွက်ကိုကနရေချောင်းကနေတိုက်ခိုက်တာတို့အဲဒီပြီးတော့မှဒီကျွန်တော်တို့ခြေလင်တက်နဲ့ဝင်ပြီးတော့ရှင်းတာတို့အဲ့လိုခြေလင်တက်ကိုတောင်မှအဲမြေပြင်ကနေခြေတက်တာမဟုတ်ဘဲနဲ့လေချောင်းချီပေါ့ဗျာလေချောင်းကနေပြီးတော့တဲလာပြီးတော့အဲလိုအပ်တဲ့နေရာမှာချတာတို့အဲ့ဒီလိုဟာเนาะအဲ့ဒါကိုကျင့်သုံးလာတာအဓိကအားဖြင့်တော့ဒါကကုနတရင်စီစဉ်မှုကိုကြော်နင်းတာပါပဲလက်ရှိဖြစ်ပွားနေတဲ့စစ်ပွဲတွေမှာတရင်လက်ဥမှုရရှိတဲ့အဖွဲ့အစည်းကအတားအယာလေးရှိကြောင်းတရင်စီစစ်မှုကိုကြော်နင်းနိုင်တဲ့နည်းပြဟာတွေကိုတုံ့ရမယ်လို့ယူဆကြောင်း၎င်းကပြောပါတယ်။လက်တလောတပ်မတော်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့အကြားဖြစ်ပွားနေတဲ့စစ်ပွဲတွေမှာ PDF ဘက်မှရှုံကိုတိုက်ခိုက်မှုတရုံအုံပြုကတိုက်ခိုက်မှုတွေရှိနေပါတယ်။ရုရှားယူကရိန်းတို့ဖြစ်ပွားနေတဲ့စစ်ပွဲပုံစံမျိုးကိုတူယူပြီးဒေါ်လာရင်းအင်အားစုတွေဘက်ကတိုက်ခိုက်မှုတွေရှိလာတယ်လို့တင်နကမဟာပြူကလေးလာရေးအဖွဲ့မှတရိုက်တာဦးတိန်ထုံးက CNN သတင်းဌာနကိုပြောပါတယ်အခုတော့လည်းနောက်ပိုင်းကျွန်တော်တို့မြင်လာမိတာတော့အခုဒီသူတို့ဒီရုရှားယူကရိန်းစစ်ပွဲကပုံစံလိုက်အတူခိုးတဲ့ပုံစံပေါ့အဓိကကတော့ drone တွေနဲ့မှတုံးတာပေါ့နော်အဓိက drone တုံးပြီးတော့ဒီဘက်ကတချို့စခန်းငယ်လေးတွေမှာလိုက်ပြီးတော့ဒီဘုံဖြုတ်ချတာတော့ပါဘူး drone ဘုံထုတ်တဲ့အပိုင်းလေးတွေပေါ့ဒီလောက်တော့ဒါနည်းနည်းထူးခြားတယ်လို့ပဲကျွန်တော်တို့မြင်ရမှာဒါပေမဲ့တိတ်တော့လည်းဆန်းရတယ်တော့မဟုတ်ပါဘူးနော်ရိုးရိုးအပြင်မှာအားကစားနေတဲ့ကစားတဲ့ဒီ drone တွေကအစားစစ်ပွဲမှာအနည်းဆုံးကင်းတောင်းလောက်အထိလုပ်လို့ရတဲ့အပိုင်းဖြစ်လာတော့ဒါမျိုးကိုထူးခြားတဲ့ပုံလာတော့ဒါလည်းပြိပြီးတော့တိုးတက်တယ်လို့ပြောလို့တော့မကြပါဘူးဖြစ်ကပြောင်းလာတော့ပြောင်းလဲတဲ့အလျောက်နည်းနည်းသုံးဆမှုနည်းနည်းပြောင်းလာတဲ့အပိုင်းပေါ့နော်ဒီလိုပဲပြောလို့ရပါလိမ့်မယ်2021ခုနှစ်နောက်ပိုင်းဖြစ်ပွားခဲ့တဲ့စစ်ပွဲတွေအတွင်းတပ်မတော်ဘက်ကလေရင်ဖြစ်ပုံကျက်တိုက်ခိုက်မှုပုံမှုများပြားလာကြောင်း2023ခုနှစ်ပထမလေးလပတ်ကာလအတွင်းမြို့နယ်56မြို့နယ်ထဲမှာလေကြောင်းတိုက်ခိုက်ခံရမှု442ကြိမ်ထဲမှာရှိခဲ့တယ်လို့ISP မြန်မာရဲ့ထုတ်ပြန်ချက်အရတရားပါတယ်အလားတူဒေါ်လာရင်းအင်အားစုတွေဘက်ကတမတော်ရဲ့လုံခြုံရေးစခန်းတွေစစ်ဆေးရေးဂိတ်တွေရေစခန်းတွေကိုဒရုန်းအုံပြုကတိုက်ခိုက်မှုတွေလည်းပုံမှန်များပြားလာခဲ့ကြောင်းတရားပါတယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မဲဆောင်မှာဖမ်းဆီးမှုတွေဇက်တိုက်ရှိနေပြီးပုံမှန်တင်းကျပ်လာနေတယ်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးလိုက်ပါတယ်မြန်မာနိုင်ငံသားအများဆုံးရှိတဲ့ထိုင်းမြန်မာနယ်စပ်မဲဆောင်မြို့မှာထိုင်းအနာပိုင်တွေကဖန်စီစစ်ဆေးမှုတွေစက်တိုက်ပြုတ်လုလာပြီးပုံမှုတင်းကျပ်လာတယ်လို့အလုံသမားရေးကူညီဆောင်ရွက်ပေးနေသူတွေက CNI သတင်းဌာနကိုပြောပါရယ်အထောက်အထားမဲ့တရားမဝင်နေထိုင်အလုပ်လုပ်ကင်သူတွေအပအဝင်အထောက်အထားမပြည့်စုံသူတွေကိုစစ်ရုံနေတဲ့နေအိမ်တွေမှာပါဝင်ရောက်ရှာဖွေစစ်ဆေးမှုတွေပြုတ်လုလာတာဖြစ်ပြီးပြီးခဲ့တဲ့ရက်ပိုင်းကအချို့က၅စီးခန့်နဲ့လာရောက်ရှာဖွေဖန်စီသွားတယ်လို့မြန်မာရွှေပြောင်းအလုံသမားရေးကူညီဆောင်ရွက်ပေးနေသူကိုသားကြီးက CNI သတင်းဌာနကိုပြောပါရယ်ဘာကြောင့်ဒီလိုဖမ်းနေရလဲဆိုတော့ဒီမဲဆောက်ထဲမှာဟိုအထောက်ထားမဲ့တွေပို့ပြီးတော့များလာရဲ့နောက်ပြီးတော့ခိုးဝင်တဲ့သူတွေလည်းအဲ့ဒီတည်းမှာပါတာပေါ့နော်လက်မှတ်မပြည့်စုံတဲ့သူတွေအပါအဝင်ခိုးဝင်တဲ့သူတွေလည်းတော်တော်များများဖမ်းခံရတယ်ဗျ။ဟ
ပါကျွန်တော်မြင်တာကတော့လေနိုင်ငံရေးနဲ့လေဆက်ဆက်နေတယ်လို့ကျွန်တော်ထင်တယ်။ဘာကြောင့်ဆိုတော့ကျွန်တော်တို့နိုင်ငံရဲ့နိုင်ငံရေးအခြေအနေကြီးကဒီအလွှာပေါင်းစုံကနေပြီးတော့ဒီတက်ခရိုင်ထဲမှာပဲခိုးလုံနေတဲ့မြန်မာနိုင်ငံသားတွေရှိတယ်ဟုတ်ဆိုတော့ဒီအထောက်ထားမဲ့တွေကိုเนาะအထောက်ထားမဲ့တွေကိုဖမ်းရတယ်ဆိုတဲ့သဘောကဒီအထောက်ထားရှိပါနဲ့လေနဲ့တရန်တိုးလို့မပြီးသေးတဲ့သူတွေအ
ော့နောက်တစ်ခုကဒီဖိုင်းမှာလက်ရှိရွေးကောက်ပွဲမှာဒီအနိုင်ရအတိုင်းပါတီအနိုင်ရတာဖြစ်တဲ့အတွက်သူတို့ညမောင်းအစိုးရဖွဲ့ပြီးသွားလို့ရှင်ကျွန်တော်ထင်ပါတယ်အလုံသမားရေးဒီမှာပြန်ပြီးတော့ပြင်ဆင်တောင်းလဲတာမျိုးတွေလုပ်ပါလိမ့်မယ်အဲ့လိုအဖမ်းစီးခံရသူတွေကိုတော့လက်ပွေနှိပ်တက်ပုံရိုက်ပြီးမဲဆောက်ရှိလောင်းဝက်ကအချုပ်ခန်းကိုပို့ဆောင်ကနေရက်ကိုပြန်ပို့ဖို့ထိမ့်သိမ့်ထားကြောင်းလည်းသိရပါတယ်ဝက်ပါမစ်တီတတန်းတိုးပြုလုပ်ဖို့နောက်ဆုံးရက်ကိုတော့မေလ15ရက်နေ့အထိသတ်မှတ်ထားပြီးတဲ့နောက်မေလ16ရက်နေ့ကနေစတင်ကရှာဖွေဖမ်းဆီးမှုတွေများပြားလာတာကြောင့်မြန်မာအများဆုံးနေထိုင်တဲ့တက်ခိုင်မဲဆောက်မြို့ကမြန်မာရွှေ့ပြောင်းလုပ်သားတဲ့အနေနဲ့အထူးတတိထားကြဖို့အလုံသမားရေးကူညီဆောင်ရွက်ပေးနေသူတွေကတိုက်တွန်းထားပါသေးတယ်ဒါပြင်မေလ26ရက်နေ့ညပိုင်းကထိုင်းနိုင်ငံတက်ခိုင်ကနေဗန်ကောက်မြို့ကိုခရီးသွားတဲ့မြန်မာတအူမဲဆောက်မြို့ရှိစစ်စေးရဲဂိတ်တစ်ခုမှာထိုင်းနိုင်ငံအတွင်းတရတရအထိဗီဇာရက်နော်နေထိုင်ကြောင်းစစ်စေးတွေ့ရှိရာကြောင့်လူဝင်မှုကြီးကြပ်ရေးရဲတွေကနေဖမ်းဆီးအမှုဖွင့်ထားခဲ့ပါတယ်။ထိုင်းနိုင်ငံရဲ့ဥပဒေအရအထောက်အထားမရှိသူမပြည့်စုံသူတွေကိုအချိန်မရွေးဖမ်းဆီးနိုင်တဲ့အတွက်လက်ရှိနိုင်ငံရေးအပြောင်းအလဲကာလအတွင်းတက်ခိုင်အပါအဝင်တခြားဒေသတွေကမြန်မာရွှေ့ပြောင်းလုပ်သားတွေအနေနဲ့တတိထားသွားလာကြဖို့ Aragon Workers Organization မှာ Director ကိုနိုင်အောင်က CNN တင်ဒင်းဌာနကိုပြောပါတယ်။ကျွန်တော်တို့တိတလောက်ပေါ့နော်ဒီမဲဆောက်မှာဆိုလို့ရှိရင်လည်းအဲ့လိုမျိုးဒီ passport စာအုပ်ဗီဇာရဲ့အတူတူနဲ့ပတ်သက်ပြီးတော့တို့များကထောက်ပြမှာရှိရလေတွေ့ရတယ်တွေ့ရတဲ့ခါကျတော့ဒီညမှာကတော့ကိုကန်ထားတဲ့စာအုပ်ကိုတော့ကိုတိကျစစ်သိဖို့လိုတယ်တခါတလေကျရင်ကိုကဒီ service နဲ့ dismount နဲ့ဆံပြီးမှဒီကိုစားလက်ဆံပြီးတော့တွန်းနေလာတယ်တွေ့ရတယ်ဟိုတနေ့ကဆိုလို့ရှိရင်ကျွန်တော်တို့စီမှာလေအမှုလာတဲ့လူကမှတယောက်ကိုကြည့်ရကိုစားကနေပြီးတော့တစ်ဆင့်မရှိတဲ့ခါပွဲစားနဲ့ဆံမှပြီးတော့လောရတဲ့ခါကျတော့သူကပန်းကိုကိုင်လျှောက်တယ်အဲ့မဲ့သူပိုင်းကိုကတ်ဆုတဲ့ဇာတ်ရည်စနစ်ကိုပြလာတဲ့ခါကျတော့သူတက်ဘူးမဟုတ်ဘူးတခြားလူကြီးတော့ဟာဖြစ်နေရဲ့ဒီတက်ဆံပြန်တောင်းရင်းလည်းမကဲဘူးဒီအလုပ်သမားတွေမြင့်ချင်းနေရင်လည်းအထောက်အကူမရှိဘူးငါတို့ကဒီပွဲစားဘေးစားဆိုတာလည်းသူတို့မသိဘူးဒီကတော့ကိုကန်ထားတဲ့ဇာတ်ရည်စနစ်တွေကိုတခြားစိတ်ဆိတ်ဖို့လိုလေကိုနားမလည်ရင်နားလေတဲ့ပုံစံတွေကိုပြောဖို့လိုရဲ့ဥမာဒီဗီဇာကတွားလို့ရပြီလားဒီဝက်ပမစ်ကတွားလို့ရလားဒီဒီဇာတ်ရည်စနစ်တွေပြည့်စုံလို့ဆိုလို့ရှိရင်ကခရီးခွဲလို့ရလားမရဘူးအဲ့ဆိုတော့ကိုလေစနစ်တကျစိတ်ဆိတ်ဖို့လိုရဲ့လက်ရှိမှာထိုင်းနိုင်ငံကိုရောက်ရှိနေတဲ့အထောက်အထားမဲ့မြန်မာရွှေ့ပြောင်းလုပ်သားတွေအနေနဲ့လာမယ့်အစိုးရချက်လက်ထံမှာတော့ပပန်းရောင်ကတ်တွေကိုထပ်မံထုတ်ပေးဖို့ကိုမျှော်လင့်နေကြကြောင်းလည်းသိရပါဗျ။ကြားနဲ့ကြံစင်းတို့ကောင်းနေတာကြောင့်ကြံတိုးချဲ့စိုက်ပျိုးမှုများလာတဲ့ဆွေသတင်းပြည်စုံကိုလည်းတင်ဆက်ပေးလိုက်ပါဗျ။ပြီးခဲ့တဲ့နှစ်ကြံရတီမှာကြံစင်းတို့ကောင်းမွန်ခဲ့ပြီးတန်တန်ကို9,600ကျပ်ရရှိခဲ့တဲ့အတွက်ယခုနှစ်မှာကြံစိုက်တောင်သူတွေကကြံကိုအေကတိုးချက်ပြီးတော့စိုက်ပျိုးလာကြတယ်လို့သိရပါတယ်။ပြည်တွင်းတကြားဆင်းတော့ကတပိုက်တာကို3,000ကျပ်ဖြစ်နေပြီးလာမယ့်ကြံရသည်မှာကြံဆင်းတော့ကောက်မွန်နိုင်တာကြောင့်တောင်သူတွေကကြံကိုတိုးချက်စိုက်ပျိုးလာကြကြောင်းလက်ရှိမှာစိုက်ထားတဲ့အေကထက်ထပ်မံတိုးချက်ပြီးတော့စိုက်ပျိုးမှုတွေရှိတယ်လို့စကိုင်းတိုင်းနေတာကြီးကကြံစိုက်တောင်သူဦးမောင်ဆွေက CNI သတင်းဌာနကိုပြောပါတယ်။ဒီနေ့တော့30ဆင်းတော့စိုက်ကြပါလား။ချက်တူဒီကြောင့်ပြောလို့ရတယ်ဆိုတော့တောင်ကြီးကကြံလေးကောင်းတာကိုကြံလေးကစားကြီးကောင်းတယ်ကြံလေးကောင်းတယ်ကြံလေးကောင်းတဲ့တောင်ကြီးကဟိုပေါ့ချက်တူနဲ့ရှိတော့ဆက်ကြတာပေါ့နော်ကြားတယ်ကြားတယ်တောင်းတော့ကြောင်းရတယ်အဲဒီကူကဆက်တာကြားခွန်တယ်သူချက်ဆက်တယ်နော်အဲ့တော့ဒီနေ့က2,000ဆိုရင်ဒီနေ့3,500ဒီကချိုးတယ်ကြံတန်ပေါ့နော်ကျန်းစာပြမှုနှုံးတွေတို့လာတဲ့အတွက်တကြားဆက်ယုံအစ်တွေလည်းတိုးချိတ်လာမှုတွေရှိကြောင်းယခုနှစ်မှာရှမ်းပြည်နယ်မြောက်ပိုင်းမှာတကြားဆက်ယုံနှစ်ယုံနဲ့စကိုင်းတိုင်းနေတာကြီးမှာတယုံတိုးချိတ်မှုတွေရှိတယ်လို့တကြားနဲ့ကျန်းထွက်ပစ္စည်းလုပ်ငန်းရှင်များအတင်းထံကနေသိရပါဗျ။အဲ့ဒီနောက်ယခုနှစ်မှာတကြားစင်းနှုံးကောက်မွန်နေတဲ့အတွက်လာမယ့်ကျန်းရသည်မှာလည်းကျန်းစင်းနှုံးကပြီးခဲ့တဲ့ကျန်းရသည်စင်းနှုံးထက်ပိုပြီးတော့ရနိုင်တယ်လို့တကြားနဲ့ကျန်းထွက်ပစ္စည်းလုပ်ငန်းရှင်များအတင်းဒုတိယဥက္ကဋ္ဌဦးဝင်းထေးက CNI သတင်းဌာနကိုပြောပါဗျ။ဒီအဝကမှာဆက်ယုံကလည်းအစ်စ်တွေကထွက်လာပါနှလုံးကအစ်စ်ကနှလုံးလေပါအဲ့တော့ကြံကစကြကြံကအဲ့ဒါကြိုပြီးစိုက်ထားတဲ့ဟာတွေကလည်းအဲ့လာမနစ်မှာခုတ်သိမ်းနိုင်မှာတောင်သူတွေကဒီချိန်မှာပေါ့နော်မိုးရွာတဲ့ချိန်မှာပေါ်ပါပေါ့နော်ရောသာကြေးတာတို့ပေါင်းရှင်းတာတို့တကယ်ကိုကြံဖွဲ့တိုးအောင်လုပ်ထားမယ်ဆိုရင်ပုံမှန်ကျိုးရှိမှာပေါ့ဒါတော့အာယုံဆက်တင်နေဆိုတာပြောတင်ပါလေဒီနေ့လည်းဒီခုလည်းဒီကြားသေးတစ်ချိန်ရတော့လာမယ့်ကြံသေးတယ်တော့မလျော့ဘူးပေါ့နော်အဲ့ဒါပုံဖို့ပဲရှိတာပေါ့
ကျန်းဆိုင်တောင်သူတွေအတွက်တခြားဆက်ယုံတွေကဆက်ပြုတ်မှုဧကအလိုက်ဓာတ်မြေဩစာနဲ့ဆက်ပြုတ်ဆက်ချင်းဝင်တွေကိုထောက်ချပေးတာကြောင့်တောင်သူတွေကပို့ပြီးတော့ဆက်ပြုတ်မှုလုပ်နိုင်ခဲ့တယ်လို့စကိုင်းတိုင်းနေသားကြီးကကျန်းဆိုင်တောင်သူတွေထံကနေသိရပါတယ်။ယခုနှစ်မှာတန်တထောင်နဲ့တန်9000ကိုကျိတ်ခွဲမဲ့တခြားဆက်ယုံအသစ်၂ယုံလေပတ်မှာဖြစ်တဲ့အတွက်ကျန်းဆက်ပြုတ်မှုနှောင်းကလည်းအ
CNI သတင်းဌာနရဲ့နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးမှာဖြစ်ပါတယ်။အစိုးရအဖွဲ့ဖြတ်သိမ်းဖို့အတနာခန့်စာတင်ခြင်းနဲ့ MFP ပါတီကောင်းဆောင်ပီတာဟာရင်ဆိုင်ရပွဲရှိနေတဲ့ဆွေးတင်မဲ့ဖြစ်ပါတယ်။သတင်းပြည်စုံကိုတင်ဆက်ပေးလိုက်ပါတယ်။Mr. Peter အနေနဲ့ဝင်းချုပ်ဖြစ်လာပါကသူ့ရဲ့တမတ်ချက်များနဲ့ကန့်ညီမှုအပေါ်စိန်ခေါ်မှုတစ်ခုနဲ့ရင်ဆိုင်ရမှာဖြစ်ပြီးပီတာရဲ့အစိုးရအဖွဲ့တွေကိုဖြတ်တန်းရန်တောင်းဆိုမှုနဲ့ကြုံတွေ့ရမှာဖြစ်ကြောင်း တရားရုံးရှောက်ထားမှုအကြံဉာဏ်ပြုလုပ်ခဲ့သူရောင်ခရိုင်းလီကစ်ဝန်ထရာကမေလ26ရက်နေ့တွင်ပြောကြားခဲ့ကြောင်းဘန်ကောက်ပို့စ်တင်းတွင်ဖော်ပြထားပါသည်။ပီတာဝင်းကြီးချုပ်ဖြစ်လာပါကသူ့ရဲ့တမတ်ချက်နဲ့ညီညွတ်မှုဝင်းကြီးချုပ်ဖြစ်ရန်ကန့်ညီမှုတော့ပေါ်ပြန်လဲစဉ်းစားပေးရန်အတွက်လွှတ်တော်အမတ်7ဘုံတဘောကတရားရုံးတော့တောင်းဆိုထားတယ်အတနာခန်စာတင်တော်မှာဖြစ်ကြောင်းရောင်ခရိုင်းကရွ
ဖြစ်ပါတယ်။မေလ၁၄ရက်နေ့ကကျင်းပခဲ့တဲ့ထိုင်းထွေထွေရွေးကောက်ပွဲမှာပီပီအာဘီပါတီကစတုဒ္ဒနေရာတာရရှိခဲ့ပြီးပီတိုင်းမူဖော်ပါတီကနေရာအများဆုံးရရှိခဲ့ကအစိုးရတဲ့ဖွဲ့ရဲ့ဦးစားပေးဖြစ်ခဲ့ပါတယ်။မစ္စတာပီတာနေနဲ့အခက်အခဲများကိုကြော်ဖြတ်ပြီးဝင်းကျုပ်ဖြစ်လာမယ်ဆိုပါကသူ့ရဲ့အစိုးရအဖွဲ့တစ်ခုလုံးကိုဖျက်သိမ်းရန်တောင်းဆိုတဲ့အတန်းနာခံစားတင်တော်မယ်လို့ Round Crane ကပြောပါတယ်။ Round Crane ကပီတာရဲ့တမချက်မှာပြေဝမှုနဲ့ပတ်သက်တဲ့သူရဲ့တိုင်ကြားချက်ကိုစစ်ဆေးခံရတော့29ရက်နေ့ကရွေးကောက်ပွဲကော်မရှင်ရုံးလို့သွားခဲ့ပါတယ်။အဆိုပါတိုင်ကြားမှုကမှတ်ပုံတင်ထားတော့လေလက်ရှိအချိန်မှာမရှိတော့တဲ့ IDVPSC လို့ခေါ်တဲ့မီဒီယာကုမ္ပဏီတစ်ခုမှာပီတာက share 42,000 ပိုင်ဆိုင်နေခြင်းနဲ့ပတ်သက်နေပါတယ်။ထိုင်းအခြေခံဥပဒေကမီဒီယာဖွဲ့စည်းများ share ရှင်များကိုလွှတ်တော်အမှတ်မလုပ်ရန်တားမြစ်ထားပါတယ်။ပီတာကဖျက်သိမ်းလိုက်တဲ့ Future Forward Party ရဲ့ကိုယ်စားလှယ်တူဖြစ်2019ခုနှစ်ထွေထွေရွေးကောက်ပွဲကိုဝင်ရောက်ရှင်းပြန်ခဲ့ကြောင်းရွေးကောက်ပွဲကော်မရှင်အနေနဲ့ပီတာရဲ့တမတ်ချက်မကိုက်ညီမှုကိုနောက်ကြောင်းပြန်အရေးယူရန်အခြေခံဥပဒေတရားရုံးတို့တောင်းဆိုရလိုအပ်ကြောင်း Round Crane ကပြောပါတယ်။ပီတာကိုနောက်ကြောင်းပြန်အရေးယူနိုင်ခဲ့မယ်ဆိုပါကသူနဲ့သူ့ရဲ့လက်ထောက်လွှတ်တော်အမှန်များကိုခံစားခွင့်များပေးခံမှုနဲ့ပတ်သက်ပြီးပြဿနာရှိလာနိုင်ကြောင်း Round Crane ကပြောပြီးနောက်ကြောင်းပြန်အရေးယူမှုလှုပ်ဆောင်ရန်ရွေးကောက်ပွဲကော်မရှင်ကိုလည်းတိုက်တွန်းခဲ့ပါတယ်။တမချက်နဲ့မညီဘူးဆိုတဲ့ကိစ္စဟာမေလ14ရက်နေ့ရွေးကောက်ပွဲကအနိုင်ရခဲ့တဲ့ Move Forward Party ကိုယ်စားလှယ်လောင်းများကိုပီတာရဲ့အတီးပြုံးမှုနဲ့ပါတီရဲ့ဝန်ကြီးချုပ်ကိုယ်စားလှယ်လောင်းဆိုတဲ့သူ့ရဲ့အနေအထားကိုပါစိုးရိုးဖြစ်စေနိုင်တယ် Round Crane ကပြောပါတယ်။အနောက်အုပ်စုကြောင့် Belarus ဟာရုရှားရဲ့နျူကလ িয়ার လက်နက်တွေကိုလက်ခံရုံကလွဲပြီးတခြားရွေးချယ်စရာမရှိဘူးလို့ Belarus ထိပ်တန်းအရာရှိတဦးကပြောကြားလိုက်တဲ့သတင်းကိုလည်းဆက်လက်ရှုစားလိုက်ရအောင်ပါ။အနောက်စုကြောင့်ဘယ်လာရုစ်ကရုရှားနျူကလ িয়ার လက်နက်များကိုလက်ခံရုံမှာလွှဲပြီးတခြားရွေးချယ်စရာမရှိခဲ့ကြောင်းမဟာဗျူဟာရအရေးပါတဲ့ကိစ္စချက်များမှာစီးမကြောက်စရာတတိထားတဲ့ကြောင်းဘယ်လာရုစ်ထိပ်တန်းအရာရှိသူရဲ့ပြောစကားကိုကိုးကားပြီးရိုက်တာသတင်းကမေလ28ရက်နေ့ကဖော်ပြထားပါတယ်။အမေရိကန်ဘက်ကလုံခြုံရေးဆိုင်ရာအာမခံချက်ပေးပြီးပိတ်ဆို့အရေးယူများမလုပ်ဆောင်ခဲ့ခြင်းကြောင့် 1992 ခုနှစ်ဆိုဗီယက်ပြိုကွဲခဲ့ပြီးနောက်ပိုင်းနျူကလ িয়ার လက်နက်များကိုဖယ်ရှားရန်ကိစ္စမှာလက်တွေ့ကျခဲ့တယ်လို့ဘယ်လာရုစ်လုံခြုံရေးကောင်စီအတွင်းရေးမှူးဖြစ်သူအလက်ဆန်ဒါဘိုဘိုဗစ်ကပြောပါတယ်။ယနေ့ချိန်မှာတော့အရာအားလုံးပြောင်းလဲသွားပြီးပေးရတဲ့ခရီးများဟာလည်းထာဝရပြောက်ကွယ်သွားခဲ့ပြီလို့နိုင်ငံပိုင်သတင်းနဲ့အင်တာဗျူးတစ်ခုမှာဘိုဘိုဗစ်ကပြောပါတယ်။ဘယ်လာရုစ်ဟာဆိုဗီယက်နိုင်ငံဟောင်းများမှာရုရှားနဲ့နှိကမ်းမှုအရှိဆုံးနိုင်ငံဖြစ်ပြီးယူကရိန်းစစ်ပွဲအတွက်ရုရှားတပ်များကိုသူတို့မျိုးကိုအသုံးပြုခွင့်ပေးခဲ့ပါတယ်။ဘယ်လာရုစ်မှာနျူကလ িয়ার လက်နက်များဖြန့်ကျက်မဲ့ရုရှားရဲ့အစီအစဉ်ဟာလည်းယူကရိန်းစစ်မြေပြင်မှာအသာစီးရရှိရန်ရည်ရွယ်ခြင်းဖြစ်ပါတယ်။ရုရှားကိုဂျာကန်စစ်ပွဲဆင်နွှဲပြီးနှိမ်နင်းလှုံ့နေတဲ့အနောက်ဆူဆူပေါင်းအင်အားကြောင့်ယူကရိန်းမှာအထူးစစ်ဆင်ဆင်နွှဲရခြင်းဖြစ်တယ်လို့ရုရှားဘက်ကပြောပါတယ်။အဲ့ဒါကြောင့်ဗယ်ရော့စ်မြေမှာနျူကလ িয়ার လက်နက်များတပ်ဆင်ရခြင်းကမဟာဗျူဟာပိတ်ဆို့မှုရဲ့ခြေလှမ်းတစ်ရပ်ဖြစ်ကြောင်းအနောက်ဆုံးနိုင်ငံရေးတမောင်များထံမှတခြားသောအကြောင်းပြချက်များဆက်ရှိနေုံမဲ့ဆိုပါကသူတို့အနေနဲ့တတ်မှတ်ထားတဲ့စီးကိုမကြော်တင်ကြောင်းလဲဘိုဘိုဗစ်ကပြောပါတယ်။နျူကလ িয়ার လက်နက်များကိုအသုံးပြုခြင်းကမူလအခြေအနေကိုလုံးဝပြန်ပြောင်းနိုင်တဲ့အကျိုးဆက်များကိုဖြစ်စေမှာဖြစ်ကြောင်းသူကပြောပါတယ်။နျူကလ িয়ার လက်နက်များတပ်ဆင်ရဆုံးမရခဲ့ပြီဖြစ်တော့လဲဘယ်အချိန်မှတပ်ဆင်မယ်ဆိုတာကိုတော့ကိုယ်ကိုယ်ပြန်မသိရတဲ့ကြောင်းဗယ်ရော့စ်တမ်လာလူကာရှန်ကိုကပြောပါတယ်။
ဘယ်ရုစ်မှာရုရှားနျူကလ িয়ার လက်နက်များတပ်ဆင်ရေးနဲ့ပတ်သက်ပြီးအမေရိကန်ဘက်ကပြစ်တင်ရှုတ်ချခဲ့တော့လဲအဆိုပါလက်နက်များကိုအသုံးပြုခြင်းနဲ့ပတ်သက်တဲ့သူတို့ရဲ့ရည်တိချက်မှာပြောင်းလဲလာတာကိုတွေ့ရပါတယ်နောက်ဆုံးနိုင်ငံများကရုရှားယူကရိန်းချွတ်ချော်စင်မတိုင်ခင်ကတည်းကဘယ်ရုစ်ပေါ်ပိတ်ဆို့အရေးယူများချမှတ်ထားပါတယ်လူကာရှန်ကွဲလူ့ခွင့်ရေးဆိုင်ရာစိုးရွားတဲ့မှတ်တမ်းများကြောင့်လည်းဖြစ်ပါတယ်ဆိုဗီယက်အုပ်ချုပ်မှုထံမှလွတ်လပ်ရရှိခဲ့ပြီးနောက်မှာဘယ်လာရုစ်ယူကရိန်းနဲ့ကာဇက်စတန်တို့ဟာနျူကလ িয়ার လက်နက်တိုးပွားမှုထိန်းချုပ်ရေးနိုင်ငံတကာကြိုးပမ်းမှုရဲ့အစိပ်ပိုင်းတစ်ရပ်ဖြစ်သူတို့မြေပေါ်ရှိလက်နက်များကိုဖယ်ရှားပြီးရုရှားတို့ပြန်ပို့ရေးတို့သဘောတူခဲ့ကြပါတယ်ကိုဆိုဘိုရှိစလူမျိုးတွေနဲ့နေတိုးငင်းချမ်းရေးတပ်ဖွဲ့ဝင်တွေပဋိပက္ခဖြစ်ပွားခဲ့တဲ့ဆွဲသတင်းကိုလည်းဆက်လက်ကြည့်ရှုလိုက်ရအောင်ပါကိုဆိုဗိုမြောက်ပိုင်းမှာဆာဗီးယားလူမျိုးများနဲ့နေတိုးအဖွဲ့ဦးဆောင်တဲ့ငင်းချမ်းထိန်းသိမ်းတပ်ဖွဲ့ KFOR တို့ကြားပဋိပက္ခများဖြစ်ပွားခဲ့တယ်လို့ AV သတင်းတွေဖော်ပြထားပါတယ်။ပြီးခဲ့တဲ့သတင်းဘက်ကရွေးကောက်ခံခဲ့ရတဲ့အယ်ဘေးနီးယားလူမျိုးမျိုးတော်ဝင်များရှိတဲ့မြူနီစပယ်ယုံတစ်ခုကိုဆာဗီးယားလူမျိုးများကဝင်စီးရန်ကြိုးပမ်းစဉ်အထက်ပါတိုင်းဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။SARS လူမျိုးများကစီးချံမြို့မှာမနက်စောပိုင်းကပဋိပက္ခဖြစ်ပွားခဲ့ခြင်းဖြစ်ပါတယ်။နေ့လယ်ခင်းမှာ KFOR စစ်သားများကကိုဆိုဗိုအထူးရဲတပ်ဖွဲ့ဝင်များရဲ့ကားနှစ်စီးအတွက်လမ်းရှင်းပေးရန် SARS များကိုတောင်းဆိုခဲ့ပါတယ်။အဲဒီနောက်စစ်သားများကကားပေါ်ရှိကိုဆိုဗိုရရှိများကိုကာကွယ်ရန်မြေရုံးဘုံများအတံဘုံများကိုအသုံးပြုခဲ့တယ်လို့ဖြစ်စဉ်ကိုမျက်မြင်တွေ့ရှိသူများနဲ့ဒေတာရင်းသတင်းများကဖော်ပြထားပါတယ်။ SARS များဘက်ကကြောက်တုံးများမာတဲ့ရာဝတ်ထင်များဖြင့်ပြစ်ပေါက်ပြီးပြန်လည်တုတ်ပြန်ခဲ့ပါတယ်။အဲ့ရောက်ရင်းနှီးမရှိုခံခဲ့ရတော့လဲထိခိုက်ထန်ရန်ရရှိမှုတစုံတရာရှိတယ်လို့မကြားသိခဲ့ရပါဘူး။တရင်တော်များကိုပေးခဲ့ရတဲ့အစောပိုင်းကလေးကအဆောင်များထဲတော့ဝင်ရောက်စေခဲ့ပါတယ်။ယခုအကြမ်းဖက်များဟာပြီးခဲ့တဲ့တရင်ပတ်တင်းမောင်များမြင့်တက်လာခဲ့ပြီးနောက်ပိုင်းပေါ်ပေါက်လာခဲ့ခြင်းဖြစ်ကစာဗီယာဆိုရကစစ်တပ်ကိုတက်လန့်ထားယူနာမကကိုဆိုဗိုရဲ့နယ်စပ်ပါလဲတပ်ဖွဲ့များကိုထပ်မံအားဖြည့်ထားပါတယ်။ကိုဆိုဗိုက2008ခုနှစ်မှာစာဗီယာထံမှလွတ်လပ်ရေးရယူသွားခဲ့တာဖြစ်ပါတယ်။တို့တော့ဆာဗီးယားကတော့အဆိုပါလွတ်လပ်ရေးကိုအတိအမှန်ပြုထားတာဖြစ်ပါတယ်။အဲ့ဒီတော့နှစ်နိုင်ငံဟာကာလရှည်ရံပံများဖြစ်ပြီးဆာဗီးယားဘက်ကကိုဆိုဗိုရဲ့အချုပ်အခြာအာဏာကိုအတိအမှန်ပြုရန်ညှင်းဆို့ထားပါတယ်။ရုရှားယူကရိန်းစစ်ပွဲရှိနေချိန်မှာဥရောပမှာမတည်ငြိမ်များထပ်ဖြစ်မှာကိုစိုးရိမ်လာကြောင်းအမေရိကန်နဲ့ EU တို့ကနှစ်နိုင်ငံကြားပြည်ထောင်စုရင်ဆောင်ရွက်လျက်ရှိပါတယ်။အဆိုပါနှစ်နိုင်ငံအနေနဲ့ EU နဲ့ပူးပေါင်းလိုဘက်ကဆက်ဆံရေးကိုပုံမှန်ပြန်လုပ်ရမယ်လို့လည်း EU ဘက်ကအကြေညာထားပါတယ်။မေလ22ရက်နေ့ကကိုဆိုဗိုရဲတပ်ဖွဲ့နဲ့နေတိုးဥဆောင်တဲ့ KFOR တပ်ဖွဲ့များကဇီဂန်လေဘိုစာပေဇူဗင်ပိုတက်နဲ့မီထိုဗီကစတဲ့ဒေတာများရှိမြူနစ်စပယ်အဆောင်များကိုကာကွယ်နေတာကိုတွေ့ရပါတယ်။အဆိုပါနေရာ၄ခုမှာယခုလအဆောပိုင်းကရွေးကောက်ပွဲများကျင်းပခဲ့တာဖြစ်ပါတယ်။အဆိုပါရွေးကောက်ပွဲများကိုအဲ့ဒီဒေတာများရှိလူများစုများဖြစ်တဲ့ SARS လူမျိုးများကတပိတ်မှောက်ခဲ့ကြပါတယ်။အဲ့လိုအယ်ဘေးနီးယားလူမျိုးဒါမှမဟုတ်လူနည်းစုမျိုးနယ်ဝင်များကတာပါဝင်မဲပေးခဲ့ပြီးလွှတ်တော်နဲ့မျိုးတော်ဝင်နေရာများအတွက်ရွေးချယ်ခဲ့ကြပါတယ်။စီအန်အိုင်သတင်းဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အားကစားသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ United ရဲ့တနစ်တာအကောင်ဆုံးကစားသမားစုကို Rashford ကရရှိခဲ့တဲ့ဆဲသတင်းပဲဖြစ်ပါတယ်။United စီမှု Rashford ဟာကလပ်ရာသီကုန်ကျင်းပတဲ့ဆိုဝေးပဲမှာတနစ်တာအကောင်ဆုံးကစားသမားစုကိုရရှိသွားခဲ့ပါတယ်။အသက်25နှစ်အရွယ်ကြီးတိုက်စင်မူဟာဒီအားဒီမှာယူနိုက်တက်အသင်းနဲ့ပြိုင်ပွဲဆို55ပဲပါဝင်ကစားထားပြီးမှဂိုး30သွင်းယူကခြေစွမ်းပြသနိုင်ခဲ့တာပါ။ပြီးခဲ့တဲ့ရာသီတုန်းကခြေစွမ်းပြသနိုင်ဖို့ခက်ခဲခဲ့တဲ့ Rashford ဟာခုနှစ်ရာသီမှာကောင်းမွန်တဲ့ခြေစွမ်းနေတဲ့အတူမေလ29ရက်နေ့ညကပြုလုပ်ခဲ့တဲ့စုဝေးပွဲမှာအသင်းရဲ့ထိပ်တန်းစုကိုရယူနိုင်ခဲ့တာဖြစ်ပါတယ်။ Rashford ဟာယူနိုက်တက်အသင်း6နှစ်ကြာစူပါလက်မဲ့ဖြစ်တာကိုအဆုံးသတ်နိုင်ခဲ့တယ်။ကာရဝမ်ဖလားရယူနိုင်တာနဲ့ချန်ပီယံလိဝင်ခွင့်ရယူနိုင်ခဲ့တာမှာအဓိကအခမ်းအနားကနေပါဝင်ခဲ့ပါတယ်။အဲဒါကြောင့် Rashford ဟာကျွန်တော်တို့တင်တဲ့တာအကောင်ဆုံးစားသမားစုဖြစ်တဲ့ Sir Max Busby စုနဲ့ကစားသမားတွေကပေးတဲ့တင်တာအကောင်ဆုံးစားသမားစုနှစ်ခုကိုရယူနိုင်ခဲ့တာဖြစ်ပါတယ်။ Rashford ဟာ1998က Ryan Giggs နောက်ပိုင်း Sir Max Busby စုကိုရယူနိုင်တဲ့ပထမဆုံး United Academy ထွက်ကစားသမားဖြစ်လဲမှတ်တမ်းတင်နိုင်ခဲ့ပါတယ်။ United အသင်းကြီးအတွက် Rashford ဟာပွဲတက်ခွင့်ရရှိတဲ့2015-16ရာသီကစတင်ပြီးအခုချိန်ထိပွဲပေါင်း358ပဲပါဝင်ကစားထားတာမှာ128ကိုသွင်းယူနိုင်ခဲ့ပါတယ်။ Rashford ကဒါကအလွန်ဂုဏ်စရာကောင်းတဲ့ခံစားချက်ပါ။Academy ကစားသမားတူအနေနဲ့ဒီစုကိုရယူနိုင်ခဲ့တာကဂုဏ်စရာပါ။အသင်းပေါ်တွင်နီးပြဖွဲ့ဝင်တွေနဲ့ဝင်တဲ့နေအားလုံးကိုကျွန်တော်ကျေးဇူးတင်ပါတယ်။လေးချင်ရင်ကွယ်မှာသူတို့ရဲ့နေတိုင်းတွန်းအားပေးမှုမပေါဘဲနဲ့ကျွန်တော်ရဲ့အကောင်းဆုံးပုံစံကိုခင်ဗျားတို့မြင်တွေ့ရမှာမဟုတ်ပါဘူး။အားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြောပါရစေ။ Rashford နဲ့ United အသင်းတို့ချုပ်ဆိုထားတဲ့စာချုပ်ဟာ2024မှာကုန်ဆုံးမှာဖြစ်ပြီးအသင်းဘက်ကသူ့ကိုစာအုပ်သက်တမ်းတိုးဖို့လှုံ့ဆော်နေတယ်လို့နီးပြ Eric Dan ကကစားသမားစာအုပ်သစ်ချုပ်ဆိုနိုင်မယ်လို့ယုံကြည်ကြောင်းပြောထားပါရစေ။ရတဲ့တင်ဟာခုနှစ်ရာသီနောက်ဆုံးပွဲစဉ်ဖြစ်ဂျွန်လ3ရက်မှာမန်စီးယူးအသင်းနဲ့ FA ဘလာဘိုလူပွဲရှင်ပြန်မှာဖြစ်ပါတယ်။ CNI သတင်းဌာနရဲ့2023ခုနှစ်မေလ30ရက်နေ့အတွက်
နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုပေးကြတဲ့ပရိသတ်များအားလုံးပဲတရားပြောရှင်းတဲ့နေ့လေးတစ်နေ့ကိုပိုင်းဆိုင်နေကြပါသေးရှင်။